Myanmar တရုတ် နယ် စပ် ဖြစ် တဲ့ Muse Wanting Gate က Myanmar နိုင်ငံ သား ရင်းပေါင်း 23 ကို ဒီဇင်ဘာလ 28 ရက်နေ့က တရုတ် နိုင်ငံ Wanting ကျန်းမာရေး ဌာန မှ Covid-19 ကာကွယ်ဆေး ထိုးနှံ ပေး ခဲ့ တယ်လို့ ဆိုမြင့်ဖို့ သတိပွဲရုံ မှာ မန်နန်ခန် ခင် က DVB ကို ပြော ပါတယ် ဒါကြောင့် အဲ့ဒီ 23 ဦးက Myanmar နိုင်ငံ မှာ Covid-19 ကာကွယ်ဆေး ပထမ ဆုံး ထိုးနှံ သူ တွေ ဖြစ် သွား ပါတယ် ကာကွယ်ဆေး ထိုးဖို့ အတွက် ကာသမား 29 ဦး ကို ခေါ် ဆောင် သွား ပေမဲ့ အရက်ပီယာ တောက် ထားတာ အကိုက်ခဲ ပျောက်ဆေး တောက် ထားတာ နဲ့ စီဂျိုရှိသူအပါအဝင် 6 ဦးကိုတော့မထိုးပေးခဲ့ဘူးလို့သိရပါတယ် အဲ့ဒီရင်ပေါင်းတွေအားလုံးက မြန်မာ တသီးကုန်တင်ရှင်တွေရဲ့ အစားတို့ရင်ပေါင်းတွေဖြစ်ပါတယ် လက်ရှိကာကွယ်ဆေး ထိုးနှံခံရတဲ့သူတွေက 14 ရက်ပြည့်ရင် နောက်တစ်ကြိမ်ထပ်မံပြီးတော့ထိုးရမယ်လို့သိရပါတယ် တရုတ်နိုင်ငံက covid ရောဂါကာကွယ်ထိန်းချုပ်နိုင်မှုအတွက်နယ်စပ်ဂိတ်တွေမှာလူအဝင်အထွက်ကန့်သတ်ထားပြီးတော့ကုန်တင်ရှင်တွေ တရုတ်နိုင်ငံဘက်ဝင်ရောက်တဲ့အခါ ရင်ပေါင်းအစားတို့မောင်းနှင်မှုအတွက်မြန်မာရင်ပေါင်းတွေကိုစစ်စစ်ခေါ်ယူထားပါတယ် အဲ့ဒီထက်ကသူတို့နဲ့အနီးကပ်ဆုံးထိတွေ့တဲ့သူတွေကိုကာကွယ်ဆေးထိုးပေးတာဖြစ်ပါတယ်ရှင်